ရန်ကုန်မော်လမြိုင်ကာလန့်ပေါ်ရှိမွန်ပြည်နယ်ဘီလင်းမြို့နယ်တောင်ကလေးရွာနာကမဆိုးတံတားမိုင်ခွဲခံရတာကြောင့်တံတားတစ်စင်းလုံးပြိုကျပျက်စီးပြီးပီတူတယောက်သေဆုံးသွားခဲ့ပါတယ်။မေလ23ရက်နေ့ဂျာရာပရင်းနဲ့မနက်၄နာရီလောက်မှာမဆိုးတံတားမိုင်ဖောက်ခွဲခံရတာဖြစ်ပြီးတံတားတစ်စင်းလုံးလုံးဝတွာလာလို့မရတော့ဘူးလို့ဒေသခံတယောက်ကပြောပါတယ်။ဆိုင်ငယ်စည်းလာတဲ့ခီးတွားပီတူ၄ယောက်ဟာတံတားပြိုကျပျက်စီးမှုကြောင့်အောက်ကိုပြုတ်ကျသွားပြီးအဲ့ဒီထဲကတယောက်ကသေဆုံးသွားပြီး၃ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။တံတားမိုင်ခွဲခံရတဲ့ဖြစ်စဉ်ကြောင့်မေလ24ရက်နေ့တောက်ကြနေအထိလမ်းပိုင်းတုံးလို့မရသေးတယ်လို့အဲ့ဒီအနေဝင်းကျင်ကဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပါပြတ်တောက်နေတယ်လို့ဆိုကြပါဗျ။